ါပါရှင်တန်လွင်ခတ်သတင်းဌာနရဲ့တပတ်အတွင်းကမ္ဘာတစ်ဝှမ်းကအရိုက်ခတ်ဆုံးသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျွန်မကရမင်းပါ။ဒီတပတ်ရဲ့အရိုက်ခတ်ဆုံးသတင်းတွေကတော့ကျူဘားနိုင်ငံသားတွေကိုရုရှားအတွက်တိုက်ပွဲဝင်ဖို့လူကုန်ကူးတဲ့မှောင်ခိုကိုင်းအဖမ်းခံရပါတယ်။အကသတဲ့ဂျိုလူလွှတ်တင်ဖို့ထိုင်းနိုင်ငံစီစဉ်နေပါတယ်။ဖြက်လန်းဖောက်သူတွေကြောင့်တရုတ်မဟာတိုင်းကြီးရဲ့အစိပ်ပိုင်းတချို့ပျက်စီးသွားပါတယ်။ COVID-19 ရောဂါကြောင့်ကဘာအနှံ့သိဆုံးသူနဲ့ဆေးရုံတက်ရသူတို့လာပါတယ်။ဒါတွေကိုတင်ဆက်ပေးသွားပါမယ်ရှင်။ယူကရိန်းစစ်ပွဲမှာရုရှားအတွက်စစ်တိုက်ပေးဖို့ကျူဘားနိုင်ငံသားတွေကိုလူကုန်ကူးတဲ့လူမှောင်ခိုကိုင်းတစ်ခုကိုဖမ်းဆီးနိုင်ခဲ့တယ်လို့ကျူဘားနိုင်ငံသားရေးဝန်ကြီးဌာနကကြေညာချက်ထုတ်ပြန်ပါတယ်။ကျူဘားနိုင်ငံသားရေးဝန်ကြီးဌာနရဲ့ထုတ်ပြန်ချက်ထဲမှာအပြည့်အစုံဖော်ပြမှထားပေမယ့်လူကုန်ကူးမှုခွင့်စက်ဟာကာရေဘီယံကျွန်းနိုင်ငံဖြစ်တဲ့ကျူဘားနိုင်ငံအတွင်းဖြစ်ပွားခဲ့တာပါ။လူမောင်ခိုကိုင်းဟာမော်စကိုကနေမိုင်ထောင်ပေါင်းများစွာဝေးတဲ့ကျူဘားနိုင်ငံမှာရောရုရှားနိုင်ငံမှာပါလဲပတ်နေတာလို့သိရပါတယ်။ယူကရိန်းမှာတိုက်ပွဲဝင်ဖို့ကျူဘားနိုင်ငံသားတွေကိုတွန်းအားပေးမှုအတွက်တရားစွဲဖို့အမှုတည်ဆောက်တာတွေစတင်နေပြီလို့ကျူဘားထိပ်တန့်အရာရှိတအူးကပြောပါတယ်။ကျူဘားနိုင်ငံမြို့တော်ဟာဗာနာကဒေသခံတွေကတော့သူတို့အနေနဲ့လူကုန်ကူးမှုကိုစတင်တယ်လို့ပြောခဲ့ကြပါတယ်ရှင်။ထိုင်းနိုင်ငံဟာကမ္ဘာမြေစူးစမ်းလေ့လာရေးမစ်ရှင်လှုပ်ဆောင်မှုအတွက် Thailand Earth Observation Satellite 2 THEOS 2 ချို့တို့ကိုအောက်တိုဘာလရဲမှာအကသရဲလွှတ်တင်ဖို့အစီအစဉ်ထားတယ်လို့ The Straits Times သတင်းစာကဖော်ပြပါရယ်။တင်သစ်နိုင်ငံ Toulouse မြို့မှာ THEOS 2ချို့တို့ကိုအောင်မြင်စွာစမ်းသပ်ပြီးနောက်တောင်အမေရိကမှာရှိတဲ့ဥရောပအကသစိတ်ကန်းကိုအောင်မြင်စွာလွှတ်ပြောင်းပေးခဲ့ပါရယ်။ထိုင်းနိုင်ငံရဲ့ပထမဆုံးချို့တို့ THEOS 1ကို2008အောက်တိုဘာလ1ရက်ကလွှတ်တင်ခဲ့ပြီးတက်တန်းကုံဆုံးတော့မှာဖြစ်တာကြောင့်နောက်ထပ်ဂျိုဒူတလုံးဖြစ်တဲ့ THEOS 2ကိုထပ်မံလွှတ်တင်သွားမှာဖြစ်ပါတယ်။ THEOS 2ကိုတိုင်းပြည်ဖွံ့ဖြိုးတိုးတက်ရေးအတွက်အကာသနည်းပညာနဲ့အထက်ဝီဝင်သတင်းအချက်အလက်ရရှိရေးမှာအသုံးချသွားမှာဖြစ်ပြီးအောက်တိုဘာလမှာအကာသရဲလွှတ်တင်သွားမှာဖြစ်ပါတယ်ရှင်။ကမ္ဘာအံ့ဖွယ်စည်းရုံးဝင်တရုတ်နိုင်ငံရဲ့မဟာဒရိုင်းကြီးကိုဖျက်ပြီးလမ်းဖောက်ဖို့လူတချို့ကမြေတူးဆက်နဲ့တွေ့ခဲ့တာကြောင့်မဟာဒရိုင်းရဲ့အစိုက်ပိုင်းတချို့ပျက်စီးသွားခဲ့ပါတယ်။ယူယူမြို့နယ်ရဲ့လုံခြုံရေးအရာရှိတွေကထုတ်ပြန်တဲ့တပုံတွေထဲမှာရှိုးချိုးမြို့နာကမဟာဒရိုင်းရဲ့အပိုင်းတစ်ပိုင်းကိုဖျက်တမ်းဖောက်လုပ်ထားတယ်။ဖုံထုံနေတဲ့လန်တလန်နဲ့မဟာဒရိုင်းရဲ့ပျောက်ဆုံးနေတဲ့အစိုက်ပိုင်းတွေကိုဖော်ပြထားပါတယ်။လက်ရှိအချိန်မှာမြေတူးဆက်တုံးခဲ့သူတွေကိုစုံစမ်းစစ်ဆေးဖော်ထုတ်နိုင်ခဲ့ပြီးတန်ရာရှိသူနှစ်ဦးကိုစစ်ဆေးမေးမြန်းဖို့လည်းထိန်းသိမ်းထားပြီလို့ဆိုပါတယ်။သူတို့ဟာအချိန်နဲ့ခရီးအကွာအဝေးတက်သားစေဖို့မဟာဒရိုင်းကိုဖျက်ပြီးလမ်းဖောက်ဖို့တူဖို့ဆောင်ရွက်ခဲ့ရလို့ထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်ရှင်။ COVID-19 ကပ်ရောဂါကြောင့်သေဆုံးသူနယ်ဆေးရုံတက်ကုသရသူဦးရီဟာကမ္ဘာနေရာအနှံ့ပြားမှာတိုးလာနေတယ်လို့ကမ္ဘာကျန်းမာရေးအဖွဲ့ WHO ကစက်တင်ဘာလ6ရက်နေ့မှာကြေညာလိုက်ပါတယ်။ COVID ကြောင့်ဥရောပမှာဆေးရုံတက်ကုသရသူတိုးလာနေချိန်မှာပဲအရှိအလယ်ပိုင်းနဲ့အာရှမှာလည်းတေဆုံးသူဦးရီတိုးလာတယ်လို့ WHO ရဲ့ညွှန်ကြားရေးမှူးချုပ်ကာဗရီယေဆက်ကပြောပါရယ်ကမ္ဘာအဆိုးနိုင်ငံတွေမှာအအေးလွန်ခဲ့တဲ့လာတွေရောက်ရှိနေပြီဖြစ်တာကြောင့်စိုးရိမ်စရာအခြေအနေဖြစ်တယ်လို့ WHO ကဆိုပါရယ် COVID-19 ကြောင့်လက်ရှိအချိန်မှာလူပေါင်းရာနဲ့စီဆေးရုံတက်နေရတယ်လို့ WHO ကခန့်မှန်းထားကြောင်းကိုလည်းပြောကြားခဲ့ပါရယ်ကမ္ဘာလုံးဆိုင်ရာရေးပေါ်အခြေအနေကို WHO ကကြေညာပြီးတဲ့နောက်၃နှစ်ကျော်ချိန် 2023 ခုနှစ်မေလမှာCOVID-19 အတွက်အရေးပေါ်အခြေအနေကြေညာထားတာကိုရက်ဆိုင်ခဲ့ပါတယ်ရှင်။တန်လွင်ခတ်သတင်းဌာနရဲ့တပတ်အတွင်းကမ္ဘာတစ်ဝှမ်းကအရိုက်ခတ်ဆုံးသတင်းတွေကိုတင်ဆက်ပေးခဲ့ရပဲဖြစ်ပါတယ်။မြန်မာနိုင်ငံသူနိုင်ငံသားအားလုံးဘေးအန္တရာယ်အမျိုးမျိုးကနေအမြန်ဆုံးလွတ်မြောက်နိုင်ကြပါစေရှင်။